ကျွန်တော်ဒီနေ့ရောင်းချပေးမယ့်ဆက်လေးကတော့ဒီပရာသာတန်ဒီစပယ်ရှယ်ဆိုတဲ့ဆက်လေးရောင်းချပေးမှာဖြစ်ပါတယ်ဆက်လေးကိုကျွန်တော်အထူးဇင်းတို့ပရိုမိုးရှင်းဇင်းတို့နဲ့တသိန်း1000ကျပ်ထဲနဲ့ရောင်းချပေးမှာဖြစ်ပါတယ်ဝန်တမ်းမိန်လုံးပါမယ်เนาะတသိန်း1000နဲ့ပါเนาะကျွန်တော်ဘီအဆုံးထည့်ပေးမယ်ဝန်တမ်းမိန်လုံးပါမယ်ဘီတဲ့အဆုံးထည့်ပေးမှာဖြစ်ပါတယ်ဒီဆက်လေးရသွင်
tin pa me ABCD logo thu lu ya de di set ni ma de ni ma chan da namuna san pya da bo no di di chou chang ni akon ya de di lo ala ala chou chang ni kanou pan ni ya de ala bi tin pan ni ya de dia de so thame ana ri ba de ma lai lu ya yin ni yin bong ni ma lai lu ya de lo chou chang long wa ala kanou pan ni a long pa de no naw bi lu shin lu shin ni ma le di lo nin di pan pwin ni pa me no ပါအခက်အခိုင်နေပါမယ်နောက်ပြီးရင်ကျွန်တော်ကျဲသီးပေါက်ဆိုလို့ရှိရင်လေဒီလိုကျဲသီးပေါက်ရှယ်ရင်ကြီးကျဲသီးပေါက်ကောင်းရင်ကြီးကျဲသီးပေါက်အလိုဖောက်လို့ရအောင်နောက်ပြီးရင်ဒီမှာ ဒီဒါသက်အစစ်လေးရကိုကျွန်တော်တို့ကဒါသက်အစစ်လေးလေးရအောင်เนาะဒါဒါသက်အစစ်ပြီးပါအဲ့ဒီပြီးလေးကိုကျွန်တော်တို့ကကန်ဆယ်မဲ့ဖောက်ပြီးမှာဖြစ်ပါတယ်ဆက်အလုံးတိုင်းမှာမပါဘူးမပါတဲ့အတွက်ကျွန်တော်တို့ကအရောက်စီတိုင်းကိုပေးကျင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီရလေးကိုကန်ဆယ်မဲ့ဖောက်ပြီးမယ်ကန်ဆယ်မဲ့မပေါက်တဲ့သူတွေကိုလည်းနောက်ကျလို့ရှိရင်ကျွန်တော်တို့ကပြန်ပြီးတော့
ပြပြီးမယ်ဆက်တစ်ခုလုံးကိုချုပ်ပုံချုံနေကျွန်တော်ပြပြီးမှာဖြစ်ပါတယ်ဟုတ်ကျွန်တော်ပထမဆုံးအနေနဲ့ပထမဆုံးအနေနဲ့ကျွန်တော်ဒီမှာခြေလုံးထည့်မယ်အဲ sorry ဂျပန်ဇာမှာမရှိမဖြစ်လိုအပ်တဲ့ဝန်ဒါမိန်းနှုတ်မှာကျွန်တော်တို့တွတ်ထုတ်မယ်နော်ဝန်ဒါမိန်းနှုတ်မှာထုတ်မယ်ထုတ်ပြီးဝင်ရင်ဒီမှာဆက်ပါဝါအပိတ်ဖွင့်ခလုတ်နှစ်ခုရှိပါတယ်။ဒါကတစ်ခုကမီးလုံးခလုတ်တစ်ခုကပါဝါခလုတ်ဖြစ်ပါတယ်နော်။ဟုတ်ဒါဆိုရင်ဒါမီးလုံးခလုတ်ဒါပါဝါခလုတ်ဒါမီးလုံးခလုတ်ဖြစ်ပါတယ်။နေပဲချုပ်ချင်ရင်မီးပိတ်ထားလို့ရတယ်နော်ဆ
jong apoji yu sa tu ma pshibai. Apoji ten me duin, chi long u di apo, di atan li ma, jong, chi long u jong di atan li ma sa di ten me, ten bi yong jong apo. Rama olon sen ni ne, tu le di ma nama li piya ra ba re, chi to mo to ni yu, ni ma niya li di ne. Ni ma nama ti lu piya ra re, ai dang u chi li u di lu li kai me laga, kai mi di cha re uwe lai me, uwe mi te re la ma di akwe jong na. Te re la bi ni ma nama ni lu piya ra ni a yong yi, Anya ada di lulu lulu wai lede, wai bi jong tede lame, tede lame, labi yin jong di mana matong ni aya wai. Matong ni aya wai yin jong lu di lulu lulu wai lai bame, wai bi yin jong di ti yau labi, di ni aya wai di mana lipi aya bale, lipi aya ni ama ai time jong lu wai lai bame, wai bi au tede sen lame, sen labi yin jong nama ngapi aya, no, nama ngadi ni ali yau yin, ai ngapi aya di time di. Chayli ma, dalam mulai chayli ma, chaybi ye, ni mana mana caw jira ni ani mana chay. Aye senti alam biwa isu ye, jono bi chala lu jawa bi, dah bi mada, bi mada bi chala di kalau lu ni lu lu mana? Di nama caw senti bi isu ye, bi chala. Aci sama thoge ma, apoji sama thoge ma, biu mala. Caw senti thobi wa isu ye, jono bi chala. Bicara lu sih, cia dulu mau tenya apa, me? Cie ten mana, no? Cie mau ten usulnya sih,
ကိုအပေါ်ကြီးထိုးတာတနေ့ရတနေ့ရမှာမှားနေလို့ဖြစ်ပါတယ်အပီကျွန်တော်အပေါက်တဲ့ချီထိုးမယ်အပေါက်ကရှေ့တရေထိုးရမှာဖြစ်ပါတယ်ဒါကျွန်တော်အပေါ်ကြီးထိုးနေပါပြီးတော့အောက်ချီထိုးနေပြန်အောက်ချီထိုးရင်ကျွန်တော်ဒီမှာဒီလိုမျိုးလေးအဖုံးလေးရှိတယ်ဒီဖုံးလေးကိုကျွန်တော်ဒီလိုမျိုးလေးဆွဲပြီးတော့ထုတ်လိုက်မယ်ထုတ်ပြီးဒီမှာလွန်းလန်လေးမြင်နေရပြီ ကျွန်တော်ဘီလေးခဏမှာမယ်မဘီရင်လွန်းလန်လေးကိုဆွဲဒီလိုမျိုးလေးနဲ့ထုတ်လိုက်မယ်ထုတ်ပြီးရင်ထုတ်ပြီးသွားလို့ရှိရင်ကျွန်တော်လွန်းလန်ထည့်ပုံထည့်နေပြီးပြမယ်နော်လွန်းလန်ကိုကျွန်တော်ဒီလိုမျိုးလေးကင်မယ်လက်တစ်ဖက်ဒီလိုကင်ဒီလိုမျိုးလေးထည့်လိုက်ထည့်ပြီးသွားရင်ဒီနေရာလေးမှာအကွဲကြောင်းလေးရှိပါတယ်နော်ဒီနေရာလေးမှာအကွဲကြောင်းလေးအဲ့အကွဲကြောင်းနဲ့ကိုခြေလေးကိုဝင်လိုက်
ထိုးပြီးသွားပါပြီထိုးပြီးသွားပြီဆိုရင်ကျွန်တော်ခြေကောက်မယ်အပေါ်ဂျီကိုလက်ကကင်နာမယ်ပေါ်ဂျီကိုကျွန်တော်လက်ကကင်မယ်ကင်ပြီးရင်ဒီမှာမြအပုံနဲ့လေးပြပါတယ်အပုံနဲ့လေးကိုတစ်ချက်နှိမ့်လိုက်မယ်ပြီးရင်နောက်တစ်ချက်ပြန်နှိမ့်လိုက်မယ်အဲ့ဒါရင်းမှအောက်ခြေပါလာပါပြီဒါဆိုရင်ကျွန်တော်ဒီအပုံလေးပြန်ပိတ်မယ်ပိတ်ပြီးသွားရင်ဆက်ချုပ်လို့ရပါပြီ အဘီညောမှာပိတ်စားထည့်မယ်ပိတ်စားထည့်ပြီးရင်ကျွန်တော်လိုချင်တဲ့ချုပ်ချောင်းကိုဒီမှာကြည့်မယ်နော်သူကဒီဟာကတ်ထိုးဆက်လေးပါဒီဆက်လေးကဘရာသာတန်ဒီစပယ်ရှယ်တုံးကတ်ထိုးဆက်လေးဖြစ်တယ်ဒီကတ်လေးဆက်မှာဆိုရင်ဒီလိုမျိုးကတ်လေးတွေတုံးကတ်ပါဝင်ပါတယ်ဒီလိုမျိုးကတ်လေးတွေဟုတ်ဒီလိုမျိုးကတ်လေးတွေတုံးကတ်ပါအဲ့ကတ်ကတ်လေးတွေမှာပန်းပုံကန်လေးတွေပါတယ် ABCD လေးတွေပါတယ်ကိုလိုချင်တဲ့ဒီဇိုင်းလေးတွေကိုဒီကတ်လေးတွေမှာကြည့်ပြီးတော့ကျွန်တော်တို့ကအဲ့နံပါတ်အတိုင်းဒီမှာလိုက်နှိမ့်ရမှာဖြစ်ပါတယ်ဥပမာကျွန်တော်ဒီကတ်လေးပေါ့နော်ဒါဆိုရင်မောင်းလို့ကတ်ဒီကတ်လေးမှာဆိုရင်နာယိုးယိုးချုပ်ချောင်းပုံလေးပြထားတယ်ဇီးဇက်ပြထားတယ်ကျယ်သီးပေါက်တွေပြထားတယ်အလားမီတင်ချုပ်ချောင်းတွေပြပြထားပြီးရင်ဒီမှာနံပါတ်16နေရာမှာကတ်ကိုဟိုဘက်လှမ်
ဒီကလုတ်လေးကိုနှိမ့်လိုက်ပွင့်သွားမယ်ကလုတ်လေးကိုပြန်ပိတ်ချင်တာလေးတွန်းပြီးပိတ်နော်အဲတော့ဟိုစပြီးရိုးရိုးချုပ်မယ်လို့ရိုးရိုးချုပ်ကြအောင်စရိုးရိုးနဲ့0100ဆိုပြီးနှစ်ခုပေးတာ00နဲ့01ကြတော့ဘာကိုပေးတာဆိုတော့အခုဘက်ဒီဘက်အွှေအပြူအတွက်ပေးတာဖြစ်ပါတယ်နော်ဘယ်ချုပ်ကြောင်းနဲ့ချုပ်ချုပ်ရအဲ00 00ထားပြီးစချုပ်မယ်ဆိုလို့ရှိရင်တော့ဒီကလုတ်လေးကိုနှိမ့်ပြီးချုပ
ဒီဘက်မှာထားမဲ့သွင်းမော်တာနှင်းမြက်ခလုတ်လေးပါဒီဘက်မှာထားမဲ့သွင်းမော်တာနှင်းမယ်ဆက်ကဒီဘက်မှာထားမဲ့သွင်းနှင်းမယ်ဥပဟုတ်ထားရင်မြန်မယ်ဒီဘက်မှာမြန်မယ်เนาะအကြောင်းရိုးရိုးတကြောင်ဆက်ပြီးချုပ်ပြ ကျွန်တော်ရိုးရိုးကြောင်းပါเนาะခြေတုပ်ချင်တယ်ဆိုလို့ရှိရင်ဒီအနားသားလေးကိုခြေတုပ်မယ်ဆိုလို့ရှိရင်ဒီခလုတ်လေးနဲ့တုပ်ပါမယ်เนาะအဲကျွန်တော်ကြိုလိုက်ပြန်တုပ်ပြန်ဒီထိတ်နားလေးတုပ်ချင်ရင်ဒီခလုတ်လေးကိုဖိပြီးတော့ကျွန်တော်တုပ်မယ်เนาะလက်လွတ်လိုက်ရင်ဆက်ကရက်သွားမယ်ရှေ့ပြန်သွားချင်ချုပ်တဲ့ခလုတ်ကိုပြန်နှိပ်เนาะအဲခြေတုပ်တာအဲပြန်တုပ်ချင်ဒါလေးဖိထားလိုက်เนา
lau dah ba. Abi ini jangan zizah coba, zizah tu zero two, zero two ni lah me, di mana zero ye, two ye, lu ni lah di mana pom me, no kulu jenah coba jangan di mana pom me. Pobi ini jangan di mana kalau cakup si le, ay kalau cakup abah tu le, di kau aja lo beating lah apiji, di bawah ni ji me, di bawah ni ti me, di kau achi asai je kalau ba, dah apoji shorting kalau pi ba le. Aja awak zero two, ada ni jauh betina, mana cik lah. Malay nama lagi dia. Di itu sama, ngati ya, no. Ada ni di kawan balas ni betina ateji. Di kawan betina ateji pi ada. No, tali ni lah, me. Di mana ngata sama zero pola me. Angata sama zero, aci semua, no. Di mana di kalau awak sej je tu, di bawah lima, 1.4 tu bi pola. Dah sej je kalau di bawah lima, no. Di ni ali aja lo, betina ateji, no. Di bawah dauli aja lo,
chi ajodin apoji ajodin di khlou le phit par le no aw jano 0 2 ywe bi bi line chi lan me chi bi wa yin ma chou bya no da zi ja chou chou ni ba jano lo da a myan long na chou bya ba no video file shi wa ma so no ni ma da zi ja chou chou li phit de no lo hla ya no jano da pan thu ji li ne thu bya yin ni ma au chi apoji no then jano lo de อหลาปั้นนี่ตะคู่ชุบอย่างนะจนตะเสปั้นนี่ชุบอย่างนะแม้ตะเสลาจันปั้นนี่จนรู้อธุอปาซวยดาอกุ่นชุบเลยอ่ะนะนี่สามนี้อะไรลาจันกงปั้นนี่ဖြစ်ပါတယ် ลาจังกงบ้านนี่เนาะตัวลงงานต้องเสร็จเลยป่ะเนาะทูบาซวยดาอกงชุบเลยอ่ะอหละปิดเต็มบ้านนี่แหละอายยาคุณน่ะจนเราชื่อมาปะวาอยู่เว้ยบ้านนี่อ่ะอายยาเลยโลโก้นี่แหละอายยาอะแล้วเราจะเอาถัดตะผ่าโหหลั่นมั้ยเอาถัดที่บ้านนี่โหชุบจนน่ะจริงดิโลမျိုးเว้ยกะเลนี่แท้ๆพี่ชุบไว้อยู่มั้ยโกโลจินเนี่ยบ้านนัมเบอร์นี่จี้ๆพี่ชุบไว้โหจนนัมเบอร์30บ้านนี่โหชุบป่ะเนาะ เนี่ยจะละไปเนี่ยดิมาปะไปนะตรงกับ4ปันนี่เนาะปันนี่ละแชร์ไปปันนี่เออจังปันนี่อกုံลงเนาะไลฟ์พี่တော့มาซ้ําปะတော့อูบาพี่เลยဆိုရင်ยังวิดีโอไฟล์แชร์ออกมาจังอกูบี้อตรงปิ้งปิ้งปิ้งนี่จังปะไปนะเนาะอะจังอกูบี้ตรงมั้ยဆိုလို့ရှင်บี้ตรงมั้ยဆိုလို့ရှင်จังรู้ဒီมาบี้ชุบปုံพุงนี่เลยရှိတယ်จังปะไปมาเว้ย အရင်ဆုံးစက်ကိုကျွန်တော်တို့ပြီးမှမယ်เนาะဒီမှာပြီးမှတန်လေးရှိတယ်အရင်ဆုံးဒီကောင်းလေးဒီပြီးလေးကိုကျွန်တော်မားလိုက်မယ်မားပြီးွားလို့ရှိရင်ဒီဆက်ရဲ့အန်ဒီအနောက်မှာဆက်ရဲ့ဒီအနောက်မှာခလုတ်အမဲလေးရှိတယ်ခလုတ်အမဲလေးကိုကျွန်တော်နှိပ်လိုက်ရင်ပြီးပြက်သွားပါပြီဟာဒီပြီးပြက်သွားပြီเนาะအဲ့တော့ကျွန်တော်ကပြန်တက်မယ်ပြီးပြန်တက်မယ်ဆိုရင်ဒီမှာ ဒီမှာဒီနေရာလေးမှာဘားတန်လေးပါပါတယ်အဲ့ဘားတန်လေးနဲ့ဒီဘီးတိုင်လေးပါเนาะဒီမှာဘီးတိုင်လေးဒီဘီးတိုင်လေးမှာဒီနေရာလေးကိုကြည့်လိုက်ပါအကွဲကြောင်းလေးဖြစ်နေเนาะအဲ့အကွဲကြောင်းလေးနဲ့ခုနဘားတန်လေးနဲ့ဟိုကျွန်တော်ညီအောင်လို့ချိန်လိုက်ဘားတန်လေးနဲ့အဲ့အကွဲကြောင်းလေးနဲ့ညီအောင်လို့ချိန်လိုက်မယ်ချိန်ပြီးရင်ကျွန်တော်ဘီးချလိုက် ချင်းပြီးရင်ကျွန်တော်ဘီးချလိုက်မယ်ဘီးချလိုက်လို့ရှိရင်ဒါတွေတက်ပြီးွားပြီပြန်မကြည့်ပြန်မကြည့်လို့ပါတယ်ဆိုရင်ဒါကျွန်တော်ဘီးတက်တာမှန်သွားပါပြီအရင်လွယ်တယ်ဘီးတက်တာဖြုတ်တာလေဒါဘီးတက်တာဖြုတ်တာပြပေးတာဖြစ်ပါတယ်အား